ามาสรุปเช่นนี้ที่อาตาปอดาบ่เนาะยะถาตันแลมาซอยคุยโหดีกระดาจูเนี่ยเลยเบี้ยโหฉี่พี่ย่อทาหน่าบ่คุยอ่ะยงนี่ตันตันจูอ่ะดิอาตาเนี่ยโหเน็ดเลยคุยอ่ะยงนี่ตันจูอ่ะเน็ดเลยนาวซ้องจ้ะเนาะติกันแน่เป็ดตัวไอ้ดอมอ่ะเอลากောက်ตัวแหละดิคุยตาซาเนี่ยอภัยเนี่ยตะเกยเป็ดมาสิมาไข่นี่เว้ยบ่าจม้าတော့ดิจักกานี่มาดิตีดาอู้สุดแล้วนามแลนี่เนี่ยคาแรคเตอร์นี้ก็ติดส่งทาบาได้ดีคาแรคเตอร์นี้มาဆိုရင်တော့ဥစတိလာငားတဲ့အချိန်မှာရေရဒီဇက်ရုပ်ကိုအရန်ရိုက်ချင်သွားတယ်ဘာဖြစ်လဲဆိုတော့သူဒီဇက်ကားကိုပြောပြနေတဲ့အချိန်မှာဥစတိရဒါရိုက်တာလို့မပြောအောင်မျက်စိထဲမှာကော့ကွက်ကွန်းကွန်း ID ကိုဘယ်လိုလောက်အောင်မင်းဆိုတဲ့ဟာမှာမြင်လိုက်တဲ့အချိန်မှာဒီဇက်ကားကိုမရိုက်ခင်ကတည်းကမှုတွေအရန်ပါတယ်ပေါ့နော်ဒီခွေးလေးရင်းနဲ့ရိုက်တဲ့အချိန်မှာဒီသားသမီးတွေပေါ်မှာထားတဲ့တန်ရုံးစင်တွေချစ်ချင်းတွေမြစ်တာတွေကော့ကွက်ကွန်းကွန်းမြင်အောင်ပြလိုက်တဲ့အချိန်မှာအမဒီဇက်ကားလေးကိုအရန်ရိုက်ချင်သွားတယ်ပေါ့เนาะအဲ့ဒီတော့ကြောင့်မလို့ဒီထဲမှာကဒီခွေးလေးတွေကိုဟိုချစ်ရတယ်ပြီးတော့ခွေးလေးတွေဆိုတာလမ်းအမတို့ပြမှာအရန်ချစ်တဲ့ဟိုခလေးတွေပေါ့เนาะခလေးတွေအနေနဲ့နန်းစားတုံးပြီးတော့ကိုယ့်ရဲ့ရင်သွေးလေးလိုမျိုးပြုစုစောင့်ရှောက်တဲ့ကာရက်တာလေးရယ်ဒီပြီးတော့ဒီရွှေသမီးဆိုလို့ရှိရင်ကိုယ့်ရဲ့သမီးပေါ့เนาะကိုသမီးဆိုတော့တကယ်ကိုဒါသမီးအပေါ်မှာအရန်ချစ်ပြီးတော့ဒါအကကွယ်တဲ့မိခင်တရားအနေနဲ့ပေါ့နော်အဲ့ဒီကာရက်တာလေးကိုပြောဆောင်ထားပါတယ်ရှင်။ခလေးတွေအများကြီးရဲ့ချစ်တဲ့သူအခုဒီဇာတ်ကားမှာကျတော့ခွေးလေးတွေရဲ့ချစ်တဲ့သူအနေနဲ့ပါဝင်ထားတယ်ဆိုတော့ခလေးတွေနဲ့ခွေးလေးတွေနဲ့ကြားထဲမှာမြစ်တာထားတဲ့အချိန်မှာဘာတွေများထပ်တူကြမှုတွေပြီးတော့စိတ်ခံစားမှုဘယ်လိုမျိုးတွေထားရလဲဆိုတာလေးပြောပြပေးပါဦးမ။ကလေးအမကတော့ဒီခလေးနဲ့ခွေးနဲ့ကတော့အတူတူပဲဘာဖြစ်လဲဆိုတော့ဟိုချစ်ရတဲ့ချစ်မြတ်တာပေါ့နော်ဟုတ်ကဲ့အဒီခွေးပေါက်စာလေးတွေဆိုလို့ရှိရင်လည်းအမတို့ကဟိုချစ်ရတာလေးဟိုခလေးတယောက်လိုပဲသူတို့ရဲ့အတိညာအပြုတ်မှုလေးတွေအကုန်လုံးကလေနူးညံ့တယ်ဆိုတဲ့အခါကျတော့အမကဒီခွေးတွေကိုအရင်ကတည်းကချစ်တယ်အခုဆိုလို့ရှိရင်အော်ခလေးရငိုတန်ကိုမခံစားနိုင်သလိုခွေးကြီးကိုရိုက်လိုက်လို့အော်ဂိမ်းဂိမ်းလေးဆိုအော်သွားတဲ့အတန်ပြီးတော့တကောင်တစ်ကောင်ကိုက်လို့နာကျင်သွားတဲ့ဟိုအတန်မျိုးတွေဆိုမှလုံးဝမခံစားနိုင်ဘူးရင်ထဲကလုံးဝမကောင်းအဲခါကျလို့ရှိရင်အမလေဒီဟိုကိုကားနဲ့သွားနေလို့အရှိမလမ်းမေးခွေးလေးကကိုနဲ့ကားနဲ့တော့ဝင်းကြီးပဲဒါပေမဲ့လမ်းမေးခွေးတွေ့လို့သူဖြတ်တော့မယ်ဆိုဟဲ့ခဏနေခဏခဏခဏမျိုးမှာကားခွေးဖြတ်တော့မယ်ပေါ့မျက်စိရှေ့မှာဒီလိုကားနဲ့ခွေးကိုတိုက်လိုက်တာပါဆိုဘလို့မှမျက်စိထဲမှာရင်ထဲမှာမခံစားနိုင်ဘူးပေါ့နော်အိမ်မွေးခွေးနဲ့ဒီလိုဂေဟာမှာရှိတဲ့ခွေးနဲ့ဒီစွန့်ပစ်ခံထားရတဲ့ခွေးတွေနဲ့ကြတော့တိတ်မတူပြန်ဘူးပေါ့အိမ်မွေးခွေးကြတော့လေလူရင်းနဲ့လက်ပွန်းတတိရှိတယ်ဒီစွန့်ပစ်ခံထားရတဲ့ခွေးလေးတွေကြတော့လေဒါပေါ့နော်လူပေါင်းစုံနဲ့သူတို့ကိုကျင်နာရသူရှိရင်ရှိမယ်ဟိုရက်ဆက်တဲ့သူရှိရင်ရှိမယ်ဟိုမှတွေ့ဘူးတယ်မတို့ဟိုးရင်ကနေခဲ့တဲ့အိမ်သားမှာဆိုလို့ရှိရင်လေဒီအသားပေါ်တာပေါ့နော်ယထာတန်လမ်းမှာဆိုရင်ခွေးကိုဒီဂစ်တာဂျိုးနဲ့လေလေဘင်းကိုฉี่ပြီးတော့ထားတာပေါ့ခွေးရယုံနေတန်ဂျိုးကဒီအသားရဲ့ကိုနှစ်လေခွေးရယုံနေတန်ဂျိုးကနှစ်လေနောက်ဆုံးကြတော့တိကနဲ့ပြတ်သွားတာအဲ့တော့မှအဲလာကောက်သွားတဲ့ဒီခွေးသားစားရဲ့အဖွဲတွေကတကယ်အပြစ်မှရှိတယ်။ဥစတိရလို့လာပြောတဲ့ခါမှာတကယ်ဖြစ်ရမှာပေါ့နော်။ဟိုအပြစ်မှလည်းမတို့ဓာတ်တွေကြုံမှုတယ်ဆိုတဲ့ခါကျတော့ဟိုစိတ်ထဲမှာမကောင်းပေါ့နော်။အဲ့တော့ဒီဟာလေးတွေရိုက်ပေးခြင်းနဲ့ပြီးတဲ့ခါကျတော့အမဒီတကယ်ဒီခွေးကေဟာမှာတွားပြီးတော့ရိုက်လိုက်တဲ့အချိန်မှာဒီခွေးတွေအကုန်လုံးရဲ့ဟိုဟာလေးဟိုကိုစီလာတဲ့အချိန်မှာဟာအစာတောင်းလို့ရှိရင်လည်းမတက်ရပြီလားတောင်းမိသူတို့နဲ့ရင်းနှီးသွားတဲ့အချိန်မှာသူကကိုသူတို့ရဲ့တခင်လိုပေါ့နော်အဲသူတို့ရဲ့အမေလိုပဲပြုံလာတဲ့အချိန်မှာစိတ်ထဲမှာဘလို့လှိုက်ကနေပါပြတ်သွားလဲဆိုတော့ကိုကလေးအမကလေးတွေကိုခွေးနဲ့နှိုင်းတာတော့မဟုတ်ဒါပေမဲ့ကလေးနဲ့ခွေးနဲ့ကသူတို့ကမေတ္တာလိုချင်ကြတာအဲခွေးတွေကြတော့ကြီးကြီးငယ်ငယ်သူတို့ကလူတွေစီကမေတ္တာနဲ့နှိုးထွေးမှုတွေလိုချင်ကြကလေးတွေကြတော့အတူတူပဲပေါ့နော်သွားတဲ့အချိန်မှာအမအဲ့လိုကိုမြင်သွားတဲ့အချိန်မှာရင်းတော့မလှိုက်ကနေခံစားအဲ့ခါကျတော့ဒီခွေးကေဟာမှာตั้วย้ายได้เฉยมาโหกูเนี่ยยังแลอันวินกวนจาผิดตัวได้พี่ไอ้คาจองดีโลซาก้ามาลุกขึ้นไปได้อูสติโหแลตะเกยกูเชื้อซุตมาได้เพราะฉะนั้นอนุปัญญาสุดาแลเลยโหกูมาโหลุกขึ้นไปแม้แลลุกขึ้นไปได้ตูริอะอะขวัญยิ้มไปแม้ตูริปอลามาแลลุกขึ้นยาล่ะสรอกดีโลม้าเยดีโลမျိုးเพียงแต่มาชื่อแต่เมตตาเตียริคลีริเนี่ยคันซ่าราริคุริบอมาคันซ่าราริปออะไรမျိုးหาริโหปี้ตัดฉิมาฉะปะลุยองปอลุยองลายอกงาไปได้อูสติโหแลเชื้อซุตมาได้ဒီဟာကိုကြည့်ချင်းရပြင်ဒီတလေးဆန်လေးတွေပေါ်မှာလဲပို့ပြီးတော့ဟိုတနာကျင်နာတက်မယ်ပြီးတော့အမျိုးသမီးတွေဟလာကိုကိုဟိုဒီဟိုအရှုံးမပေးဘဲနဲ့ရက်တီဖို့နောက်ကလွန်လည်နဲ့ဘဝကိုအရှုံးမပေးဘဲနဲ့ရင်ဆိုင်နိုင်မှုတွေအများကြီးသင်ခန်းစာရပါတယ်
ดีเจ้าซาดินนัดดูแต่เอาบ่เนาะดีแกก็รู้จีลุงไงจีตินเนสกาลีบ่าดีสกามาสูรุษิยังกูดีฮาตายเลยป่าเจ้าเสียเลยป่าตนาเสียเลยป่าเนี่ยเลยจามะก็ตาสูรินะกาลีพี่เตด้วยจามรู้จีชูอาเบโบไปเข้าไว้เช่นมาเรื่อยจริงๆแต่เนื้อตัวด้ายุติธรรมด้วยก็มาจากเกมาชนะเกี่ยวกับไลน์มาทุ่มเงินจ้าตารอมาพิพาริสิบวัยลงเงินชนิดนี้เนี่ยจนยันยัดเทตุนจ้าบุเล่ไปขอจมาเร่จนยันเทตุนชนิดสุลชินเนาะชนะเกี่ยวกับมาร์เก็ตติ้งดีพาร์ตเมนต์ฟงนั่นเป็นตรงนี้ก็ลิ้นนี่ตรงนี้ติดเช่าติดตรงลิ้นสิ่งก็สเปรย์ส่งจานในมาเร่เช่น